မြန်မာနိုင်ငံတော်ဆိုဒီမှာပြည်တော်စုဆွဆွလေးတမရမြန်မာနိုင်ငံကိုဆိုလို့အဲဒီဥစ္စာပါပြောလဲဆိုတော့ပြမယ်နော်ပြည်တော်စုဆွဆွလေးတမရမြန်မာနိုင်ငံနော်စမနော်စမလိုင်စင်ဆိုဒီမှာတဲ့နော်ပြည်တော်စုတမရဆွဆွလေးတိတ်ပံခေကိုပြောတာနော်အဲတိတ်ပံခေကပွဲရတဲ့လူတွေနော်စာမလိုက်ဆိုဒီမှာခေါင်းအစခြေဖြားအဆုံးကြည့်တယ်တဲ့နော်သွားပါဆိုင်ရာနှလုံးနားနှာခေါင်းလေကြောင်းအစုပ်အယိုးအကျော်အသေးဝမ်းခြေဒီခေါင်းစားခြေအဆုံးကြည့်တယ်နော်အဲ့ဒါအောင်မြင်သွားတဲ့လူတွေဆရာဝန်လက်မှတ်ရတယ်ဒါပေမဲ့တို့တော့ဒေါက်တာဘွဲ့တချို့ဆိုင်မုတ်ထဲတဲ့လူရှိတယ်တချို့မထဲဘူးမျိုးတစ်မျိုးမှာစာမ100ရှိတဲ့ဆိုရင်50လောက်ပဲဆိုင်မုတ်ချိတ်တာကျန်တဲ့50ကိုဈေးမဖော်ပြတာเนาะစာမအောင်မြင်ဒေါက်တာဘွဲရတယ်เนาะ35ခွန်35ဆိုတာစုစလစ်တိတ်ပံခေကိုသွားဖို့သူတို့တိုက်တွန်းလာတာเนาะစာမဝင်သူစာမဆရာဝန်ကြီးမှာပညာလိုက်တင်ရမှာเนาะအဲ့ဓာတုပေရဘွဲရတာပြောပြမယ်ပထမဆိုစိတ်ကြမ်းမကြီးအကြောင်းသိကြည့်ရင်ဒေါက်တာဆိုဖီယာကဘာပြောလဲဆိုတော့လောင်းစားတိုင်းလူကြီးလုပ်ကြည့်တယ်နော်အဲ့ဒါဘာရောက်လောက်ခိုင်းလဲဆိုတော့တမျိုးလုံးကမင်းထက်တာကျင်တို့မင်းလောင်းစားတိုင်းပြီးလုပ်မယ်သူတို့ကမင်းထက်အကွက်တွေအများကြီးယူမယ်ဥပမာ85စားရောရမှာကွာမင်းအဲ့လိုမျိုး85စားရောလို့95ကရောခိုင်းအဲ့လိုမျိုးလေးလာမယ်နော်တမျိုးလုံးရဲ့စိတ်ကြမ်းမကြီးအဖြေကလောင်းစားပြုလုပ်သူများစွာနော်သူ85စားလေးတွေ95ကိုထက်အစပေါင်းများတော့သူတို့တာကျင်တယ်နော်လောင်းစားကိုတီတမျိုးလုံးရဲ့စိတ်ကြမ်းမာကြီးကိုခံမှန်းနိုင်နော်ဘယ်သူလောင်းစားလုပ်တယ်အဲ့ဒါဆိုသူတို့ရဲ့စိတ်အဖြစ်တွေကြည့်လို့ရပါတယ်နော်လောင်းစားပြုလုပ်သူများဤစိတ်ကြိုင်ကလေးဖြစ်စဉ်ကဘာလို့လဲဆိုတော့ကလေးစားချိမယ်ဘောလုံးပွဲဟိုအတင်းရှုံးသွားဒီတင်းကနိုင်ရမယ်အဲ့လိုကလေးစားချိတာတွေလာမယ်ပြီးနောက်ပိုင်းမှာပါဆက်ဖြစ်ဆိုအကျွေးသိမ်းတာတွေပါမယ်နေကအကျွေးမပေးနိုင်ဘူးလောင်းစားအကျွေးမပေးနိုင်နေအိမ်ကသိမ်းတယ်နေဟိုကငါသိမ်းတယ်အဲ့လိုမျိုးလေးလာမယ်နော်အဲ့လာမယ်ဘောလုံးပွဲရှုံးလာပဲဖြစ်ဖြစ်ချဲမပေါက်တာပဲဖြစ်ဖြစ်အဲ့အမိုက်ပိချတာတွေအမိုက်ပိချတာဆိုတာဘာဖြစ်လဲလောင်းစားရှုံးလို့နော်ဒီများအိမ်ရှိမှာအမိုက်လိုက်ပိချတယ်အဲ့လိုမျိုးတွေလောင်းစားရှုံးတဲ့အမှုနော်ထိုးတော့ဘာစားဖြစ်တယ်လဲဆိုတော့မာဖီးယားဂိုင်းဆိုတော့ပေါ်လာတယ်နော်မာဖီးယားဂိုင်းဆိုတာမြူနီစပယ်ဂိုင်းစီပင်ဝန်ကြီးဌာနသူမနိုင်တော့တမျိုးလုံးကလောင်းစားဖြစ်နေပြီအမိုက်တွေလည်းလိုက်ပိချဟိုနေပိချတရားပိချဆိုတော့မာဖီးယားဂိုင်းအနေနဲ့ကျန်တယ်သိတာလားအဲ့လိုအဲ့ဒါဝန်ကြီးချုပ်အဖွဲ့ကြီးညီမလေးငိမ့်ချမ်းရေးငိမ့်ဝပြပြရေးလုံခြုံရေးအတွက်လိုအပ်နေတဲ့အဲ့ဒါပြည်နယ်မှာလုံခြုံရေးဆိုတာလိုအပ်လာပြီလေလောင်းစားရှုံးပြီလေရှုံးပြီးတော့သူတို့ထွက်ပြေးတော့မယ်နော်ထွက်ပြေးမှုတွေအဲ့လိုတခြားနိုင်ငံပိုးကန်တည်တဲ့အမှုတွေတခြားနိုင်ငံရောင်းစားတယ်လူကုန်ကူးမှုတွေဖြစ်ပေါ်လာပြီနော်